မမေ့စင်များအားလုံးနဲ့တကွာ Facebook Live မှာကြည့်ရှုနေတော့မမေ့စင်များအားလုံးမင်္ဂလာပါရှင်။အားလုံးမေကိုရင်ကျမ်းမာခြင်းစိတ်ရင်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။မင်္ဂလာကျင့်တင်ပြပြနေလည်းပြည့်စုံပါစေလို့ဥဆောင်ပထမခွင့်ချွတ်ဆေးရပါတယ်။စေမိုင်းရဲ့မိရတော်မူလရတနာပိဓမ္မတင်တန်းမှာတင်နှံမှုဆရာမဖြစ်သူမဟာတတ္ထမဇောတိကတ္တဇာဒေါက္ခင်တန်တာဦးလူမှုထူးကျွန်လို့ခေါ်ပါတယ်။ โอเคဒီနေ့25ရက်25လ9ရက်တခုခရစ်မတ်နေ့လည်းဖြစ်တယ်။နောက်ပြီးတော့ဆရာမတို့တွေပေါ့နော်ဒီနေ့အခုလိုတရားဓမ္မတွေပို့ချတယ်ဆိုတော့လေမင်္ဂလာနေ့လေးလည်းဖြစ်ပါတယ်။မမေ့စင်များရှင်ဆရာမပို့ချပေးမဲ့သင်ငန်းစာရဲ့မိကတော့ပရိသတ်သမုတ်ပတ်ယုံနံခန္ဓာတွေရဲ့စင်ကြဲမပြတ်တရဇ တန္တရာလေနေတဲ့အကြောင်းတွေကိုသင်မယ်ပရိသတ်သမုတ်ပန်သင်ငန်းစာပဲဖြစ်ပါတယ်။ဟုတ်ကဲ့ပရိသတ်သမုတ်ပန်လို့ခေါ်တဲ့တန္တရာလေအကြောင်းတရားတွေကိုသင်တဲ့အခါမှာဓမ္မမစီတို့ကိုဆရာမမနေ့ကဗာလီနဲ့စပြီးတော့သင်ခဲ့လေဆိုရင်ဆရာမဆူပြပေးမယ်နော်။ပရိသတ်သမုတ်ပန်မှာအင်္ဂါ 18ပါရှိပါတယ်ရှင်။အဲ့ဒီအင်္ဂါ 18ဒီဇက်တိုက်ပေါ့နော်ခါတာတဘောအဘီတဘောဖြစ်ပြီးတော့မှလက်ပတ်နေတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။ โอเคสุปปะบารุเมวิญญาณปิสยาติงคาราติงคาราปิสยาวิญญาณวิญญาณปิสยานามรูปันนามรูปปิสยาตัลลายรณังตัลลายรณังปิสยาผัตโตผัตตะปิสยาเวทนาเวทนาปิสยาตัณหาตัณหาปิสยาอุปาทานาอุปาทานาปิสยาภวะภวะปิสยาสาติสาติปิสยาจราเมรณะโตกะปริเทวะทุกขะโทมนัตตาอุปายาตะ အဲ့ဒါကတော့ပရိသတ်သမုတ်ပတ်တည်ရဲ့ပရိသတ်သမုတ်ပတ်တရားတော်ရဲ့အင်္ဂါ 15ပဲဖြစ်ပါတယ်။ဟုတ်ကဲ့အဝိဇ္ဇာကြောင့်သင်္ခါရဖြစ်တဲ့သင်္ခါရကြောင့်ဝိညာဉ်ဖြစ်တဲ့ဝိညာဉ်ကြောင့်ဓမ္မရူပံဖြစ်တဲ့အဲ့လိုမျိုးပေါ့နော်။ဟဲ့လားအကြောင်းကြောင့်အကျိုးဖြစ်သွားတာအကြောင်းကြောင့်အကျိုးဖြစ်သွားတာအကြောင်းနဲ့အကျိုးအကြောင်းနဲ့အကျိုးအဲ့ဒီလိုမျိုးဟဲ့လားလေပတ်
ဒီဝိဇာကကောဘသူကြောင့်ဖြစ်တာလဲဆိုတော့မိဂွန်းလေးတွေလာပါပြီရှင်အဲ့ဒီမိဂွန်းလေးတွေကိုဆရာမကလည်းဖြစ်ပေးခြင်းပါလေဆက်ဆံခြင်းဖြစ်တဲ့မတိမှုအဝိဇာတွေဘသူကြောင့်ဖြစ်ရတာလဲဆိုတာကိုအဲ့ဒါကိုဆရာမကနေပြောပြပြီးတော့မှဖြစ်တယ်အဲ့တော့ပြောပြပြီးတော့မှဆိုတော့ဆရာမတို့ရဲ့မှတ်စုစာအုပ်ပေါ့နော်စာမျက်နှာ3โอเคအဲ့ဒီမှတ်စုစာအုပ်ရဲ့စာမျက်နှာ3အားလုံးလေးကြည့်ပေးပါစာအုပ်မရှိသေးတဲ့သူတွေမရသေးတဲ့သူတွေအတွက်ကတော့ screen share ပေးမယ်နော်မမစ်စင်များ Okay အတူတူဖတ်ကြည့်ကြပါမယ်အဝိဇ္ဇာဘာကြောင့်ဖြစ်လဲဆိုတဲ့အကြောင်းရင်းနာပြီနော်။အိုခြင်းတေခြင်းနဲ့ဒုက္ခပရိဒေဝဒုက္ခဒေါမနတဥပါဒယတတရားတို့ဖြင့်အဖန်ဖန်ထက်ထက်နှိမ့်ဆက်ခံနေရတော့တဲ့။အဲ့ဒီဒီပဲရကျန်တာတွေမဖက်နဲ့အောင်ဆရာမပြောတာကိုပဲနားထောင်ပြပါ။ဓမ္မမင်းစင်များအခုဆရာမတို့တွေဘဝတည်ရလာပြီမွေးဖွားလာပြီ။ဝိပါလာပြီးရင်တဖြည်းဖြည်းဘာဖြစ်လာလဲ။အလားအရွယ်တွေရောက်လာတယ်ကြီးရင်လာတယ်နောက်တဖြည်းဖြည်းအိုတဲ့ဘက်ကိုရောက်လာတယ်။ဒီအပြင်အနာရောဂါဝေဒနာတွေနောက်ကြတော့တည်ခြင်းနဲ့ရင်ဆိုင်ရတာပဲမဟုတ်ဘူးလား။ဒါကိုပြောတာ။ဟော။အိုခြင်းတည်ခြင်းနဲ့ဘဝရလာပြီဆိုရင်အဲ့ဒါတွေရှောင်လို့မရဘူးတဲ့ရှင့်။ဒါအပြင်ထပ်မံအပူဆောင်းပြီးရတာကတော့တောကပရိဒေဝဒုက္ခဒေါမနတဥပါယတအဲ့ဒါဒီအားလုံးကိုအနှစ်ချုပ်ပြောရမယ်ဆိုရင်ကိုယ်စိတ်နှလုံးအင်မတန်မှပင်ပန်းဆင်းရဲရတာဒီပူလောင်ရတာဒီညှဉ်းနှွမ်းရတာဒီအစိုးတဲ့ဘာဝတွေကြုံလို့ပေါ့နော်ဟဲ့လားဝမ်းနေကြေကွဲပူဆွေးရတာဒီကိုပြောတာပဲဖြစ်ပါလေအဲ့ဒီတရားတွေနဲ့အဖန်ဖန်လက်ထက်နှိမ့်ဆက်ခံနေရတော့တတ္တဝါတို့ဤတန်တန်၌တဲ့ကျမ်းမလေးပါတာပေါ့မမစ်ဆွေတင်နန်းသားတင်နန်းသူတွေအားလုံးလေးပါတာပေါ့ဘသူကဒီအကြောင်းအရာတွေကိုရှောင်သိလို့ရမှလဲရှင်ဟုတ်ကဲ့အဲ့ဒီတတ္တဝါတို့ဤတန်တန်မှာတဲ့ဖြစ်ပွားနေတဲ့အရာတွေရှိတယ်အဲ့ဒါကတော့အခု highlight တားပြထားပါတယ်အတဝတရား၄ပါးဟုတ်ကဲ့ဒီ ठी ပဲရက်နော်ကျန်တာတွေမဖက်နဲ့နော်ဆရာမတို့ဓမ္မမိတ်ဆွေတို့မှာဖြစ်ပွားနေတဲ့တရားရှိပါတယ်တဲ့အဲ့ဒါကတော့ဗာလဲဆိုရင်အတဝတရား၄ပါးဟုတ်ပြီနော်အဲ့တော့ဓမ္မမိတ်ဆွေများရှင်အဲ့ဒီအတဝတရား၄ပါးကိုဆရာမပြောပြပါမယ်မမစ်စီတို့လက်ရေးရင်လေးရပါတယ်ဆရာမမနှီးမမြန်လေးပြောပြမယ်လက်ရေးခြင်းနဲ့လူကမြင်မြန်လေးခဲတံပေါ်ပြင်းလေးနဲ့လွတ်တဲ့နေရာလေးမှာရေးနော်ဓမ္မကမမစ်ရဲ့မှတ်စုစာအုပ်ထဲမှာလေးရေးပါအတဝတရား၄ပါးဆိုတာကတော့တိကာမတဝရေးလို့ရပြီတိကာမတဝညီမြချင်းလောဘလို့ရေးပါပြီးသွားပြီနေ့ဘဝတဝဘဝတဝဟုတ်ပြီနော်ညီမြချင်းလောဘလို့ရေးပါ3ဒိဋ္ဌာတဝဒိဋ္ဌာတဝဒိဋ္ဌိကိုပြောတာနော်ဒိဋ္ဌာတဝညီမြချင်းဒိဋ္ဌိလို့ရေးပါရှင်4အဝိဇ္ဇာတဝအဝိဇ္ဇာတဝညီမြချင်းအဝိဇ္ဇာမောဟလို့ပြန်ရေးပါရှင်အဝိဇ္ဇာမောဟလို့ရေးပေးပါဒါဆိုရင်ဓမ္မမိတ်ဆွေတို့လိုက်ရေးပြီးသားပြီဟုတ်ကဲ့အတ္တဝတရား၄ပါးဆရာမတို့ဓမ္မမိတ်ဆွေတို့ဒီမှာဖြစ်ပွားနေတဲ့ဟုတ်ကဲ့အဲ့ဒါကတော့အခုပြောတဲ့၄ပါးကိုပြန်ဆိုကြည့်ပါမင်းကာမတဝဘဝတဝအဝိဇ္ဇာတဝဒိဋ္ဌာတဝအဝိဇ္ဇာတဝသူတို့ရဲ့မူလတရားတွေကတော့ဗာလဲဆိုရင်လောဘက2မျိုးဒိဋ္ဌိက1မျိုးနောက်ဆုံးကတော့အဝိဇ္ဇာလို့ခေါ်တဲ့မောဟက1မျိုးဟုတ်ပြီနော်သူတို့ရဲ့မူလတရားတွေကိုရရှိမယ်ဒါဖြစ်ရင်မူလတရားနဲ့ပဲပြောမယ်ဆိုရင်ဆရာမပဲဖြစ်စေဓမ္မမိတ်ဆွေတို့ပဲဖြစ်စေအဲ့ဒီတရား၄ပါးအမြဲတမ်းနှိမ့်ဆက်နေတဲ့ဆရာမတို့တွေမှာဖြစ်စည်းနေတဲ့အဲ့ဒီ၄ပါးသောတရားတွေဒီအမြဲတမ်းဆရာမတို့ရဲ့တန်တန်မှာဟဲ့လားဆွေးညိကတ်တွေပြီးတော့နေပါတဲ့အဲ့ဒါကိုဘာလို့ခေါ်လဲဆိုရင်အတဝလို့ခေါ်တယ်အတဝတရားเนาะအတဝတရားလို့ခေါ်တယ်ဟုတ်ကဲ့ဘယ်လိုဆွေးညိလဲဆိုရင်
เสียมาเปียวปะบุเรลิยะคินตะพุงเนี่ยเต็นนันมาเต็นนันดูรีซอยิงเป้จ้องยะลีดิเนี่ยឧបมาคายงานมีเปียวเลยซอยิงมอเรมิ่นเนี่ยกาลีตะซีเอ้อดาเนี่ยเลឧបมาคายงานมีတော့เปียวปะดูเลยพี่တော့มิมี่จ้ายเนี่ยตะแต่ซาตอกนี่เลยพอเนาะหละซาอะตอกซาเวญูซงเอ้อดาดิเนี่ยเลเสียมาคายงานมีတော့เปียวปะเก็บบาดีเลยตัวมิเสียมดีตะคาတော့เนาะตะမျိုးเสียมาเปียวปะบีเมลิឧបมามิ่วๆเปียดาบ่ရှင်โอเค ဒီတစ်ခါပြောမှာကတော့ဥပမာပေါ်ဓမ္မမိစင်ညာရင်အစ်မတန်မှလှပတင့်တဲ့ချောမောတဲ့အမျိုးသမီးလေးတယောက်အဲ့ဒီအမျိုးသမီးကိုဟဲ့လားအမျိုးသားတယောက်ကတွေ့မြင်ပါပြီတွေ့မြင်တော့ဒီမိန်းကလေးကိုမြင်မြင်ချင်းပဲဟဲ့လားနှစ်သက်တယ်တက်မက်တယ်လိုချင်တယ်ကန့်ညိတယ်ဆွဲလန်းတယ်မခွဲနိုင်မခွာရက်တည်းဖြစ်နေပြီအဲ့ဒါပါလဲဆိုရင်ကာမတဝဟုတ်ပြီနော် အတိတ်ကအရင်စလိုက်တော့လောဘရပြီနော်အတဝတ်တစ်ပါးပြီးသွားပြီနောက်ထပ်ဆက်ပြောမယ်အော်ဒီမိန်းကလေးဟာငါရဲ့ဘဝလက်တွဲပေါ်ဖြစ်ရင်ကောင်းမှာပဲကျင်ပေါ်အဖြစ်တိုးတိုးတိုင်ပင်ပေါ်အဖြစ်ငါရဲ့ဘဝရဲ့အားပေးပေါ်အဖြစ်ပေါ်နော်အဲ့ဒီလိုမျိုးကိုယ့်ဘဝအတွက်ဒီမိန်းကလေးကိုအသုံးချလိုတဲ့စိတ်နော်ဒီမိန်းကလေးကိုပိုင်ဆိုင်လိုတဲ့စိတ်အဲ့ဒါကတော့ဘာလဲဆိုရင်နံပါတ် 2 ဘဝတဝကိုဘဝအတွက်အသုံးချလိုတာဖြစ်ပါတယ်အဲ့ဒါကလည်းဘာပဲလဲဆိုရင်လောဘဟုတ်ပြီနော်လောဘနှစ်မျိုးပြီးသွားပါပြီโอเคဆရာမဆက်ပြောပါမယ်ရှင်နောက်တစ်ခါဟဲ့လားဒီမိန်းကလေးကမင်းကြီးရဲ့ဇနီးမယားဖြစ်သွားပြီပဲဆိုပါစို့ဟဲ့လားဒီမိန်းကလေးပေါ်မှာဆွဲလန်းလိုက်တာမှပြောမနေနဲ့ငါဇနီးငါချစ်သူငါမိန်းမငါမယား အစရှိဒီဖြစ်ပေါ်တော့တငငါးငါးနဲ့ငါပိုင်ငါဆိုင်ဘသူမှမထိနဲ့မယားထိဒါကြည့်ဆိုတဲ့ဒီလိုမျိုးစကားတော်ရှိသေးတယ်လေအဲ့ဒီလိုမျိုးတငငါးငါးနဲ့ကိုပဲပေါ့နော်အယူတွေလွဲမနေတာတကယ်တော့သူရဲ့ငါရဲ့ယောက်ျားရဲ့မိမရဲ့နော်ဒီလိုမျိုးရှိတာမှမဟုတ်ဘူးဒါပေမဲ့ဒီမိန်းကလေးနဲ့ပတ်သက်ပြီးတော့အဲ့ဒီလိုမျိုးတွေဖြစ်နေတာဒီလွဲမတဲ့အယူနဲ့ဖြစ်နေတာမို့ဒိဋ္ဌတဝ အဲ့ဒါကတော့ဘာလဲဆိုရင်ဒိဋ္ဌိပေါ့ရှင်ဒိဋ္ဌိတွေဝင်နေတာကဲနောက်တစ်ခါကြားလို့ရှိရင်ဘလောက်ပဲချောနေလှနေနှုတ်ပြောနေပါစေတင့်တယ်နေပါစေဒီယုံနံခန္ဓာယထာရဲ့မိမိကိုသူတပါးကိုဘလို့သဘောတွေရှိလဲမမြဲခြင်းအနေစာနောက်ပြီးတော့ဆင်းရဲခြင်းဒုက္ခအစိုးမရခြင်းအနတ္တသဘောတွေရှိလေ သူကကိုယ်ကိုထားပြီးအရင်ခွဲခွာခြင်းခွဲခွာသွားနိုင်တယ်လို့ကိုကသူ့ကိုထားပြီးတော့လေအရင်ခွဲခွာခြင်းခွဲခွာသွားနိုင်တယ်ဒါပေမဲ့အဲ့ဒါလိုလက္ခဏာရေးတွေကိုလုံးဝမမြင်နိုင်လောက်အောင်တွေ့ဝေနေတာမိုက်မဲနေတာမစင်ကျင်နိုင်ဖြစ်နေတာကတော့အဝိဇ္ဇာတဝမောဟပေါ့ရှင်ရပြီနော်ဒါဖြင့်ဆရာမပြောပြတာကလားဟဲ့လားချုံမောလှပတင့်တယ်တဲ့မိန်းကလေးနဲ့ပတ်သက်ပြီးတော့လေအတဝေလေးပါ စီစင်းနေတာပဲလေမိမိနေစဉ်စားတောက်နေတဲ့ကြိုက်နှစ်သက်တဲ့အစာအတော့စားပွဲတောက်ွယ်တွေနဲ့ပတ်သက်ပြီးတော့လေကိုစီကိုစီအတဝေးလေးပါစီစင်းနေတာပဲလေနော်အသုံးဆောင်ပျက်စီးကိုတက်မက်တဲ့အိုးအိမ်တိုက်တာချမ်းမြေကာယထာဒါတွေနဲ့ပတ်သက်ပြီးတော့လေအတဝေးတရားလေးပါးကစီစင်းနေတာပဲလေနောက်ဆုံးအနှစ်ချုပ်ပြောလိုက်တော့ဓမ္မမေစင်များရေကိုပတ်ဝင်းကျင်မှာရှိတဲ့တက်မက်နေတဲ့ကာမဂုဏ်အာယုန်ဤအလုံးပေ
ဒီဇမတဲ့နဲ့ဒီပြိဿသမုပ္ပါယေအင်္ဂါရီဟာဘာနဲ့လားတရံတူလဲဆိုရင်ချားရီယဟတ်ဒီနဲ့အလားတရံတူတယ်ဇမတို့ချားတို့ယဟတ်တို့စီးတယ်မလားအဲ့ဒီချားရီယဟတ်ဒီဒီမိမိစာအပီစီးတဲ့နေရာကနေပြီးတော့မှအဝိုင်းလိုက်ကြည့်ဒီလိုမျိုးလေတာလေးရှိတယ်ဒီလိုမျိုးလေတာလေးရှိတယ်ဘယ်လိုပဲလေလေ နောက်ဆုံးတော့အဲ့ဒီမှာလေရင်လေရင်နဲ့ပဲမိမိမူလစီးတဲ့အစနေရာကိုပဲပြန်ပြီးတော့ရောက်သွားပါတော့တယ်အဲ့ဒီလိုမျိုးရောက်သွားလေသွားပုံအဆင့်ဆင့်ကိုမြတ်စွာဘုရားရှင်ကနေပြီးတော့မှာဘယ်သူကြောင့်ဘာဖြစ်တယ်ဘယ်သူကြောင့်ဘာဖြစ်တယ်ဆိုပြီးအကြောင်းအကျိုးတွေနဲ့တိတ်တိတ်ချာချာသင်ရောက်ခွဲပြီးတန်တရာလေတဲ့အကြောင်းကိုသင်တာကိုပရိသတ်သမုပ္ပတ် ရပြီနော်ဓမ္မမေစင်များဒီပရိသတ်သမုပ္ပတ်ရဲ့အင်္ဂါတွေကိုကာကနနာတည်တည်နေဒီလိုတိမလဲကိုယ်မှာဖြစ်နေတဲ့တရားတွေကိုစင်ကြင်မိတဲ့သူများမှာဖြစ်နေတဲ့တရားတွေကိုစင်ကြင်မိတဲ့အကြောင်းအကျိုးကောင်းဆိုးတွေကိုခွဲခြားသိမြင်တဲ့ကမ္မတက္ကတာဉာဏ်တွေကိုလည်းရရှိနိုင်နေနော်ဓမ္မမေစင်များโอเคဓမ္မမေစင်များရှင်ဒါဖြင့်ဆရာမကဒီအကြောင်းအရာလေးအဝိဇ္ဇာဘာကြောင့်ဖြစ်တယ်လဲဆိုတာလေးကိုပြော
အကယ်၍ဒါမိမိသည်ဖျားစုကိုမယူဘူးအလားဖျားအဖြစ်နဲ့ဒီလိုမျိုးလေးတင်ချင်တဲ့ကဘာတသိန်းပါရမီမဖြည့်ဘူးဆိုရင်ဘိုးလုံးခဲ့တဲ့လေးတင်ချင်ကဘာတသိန်းတည်းကအဲ့ဒီမှာယဟန္တာဖြစ်နေကြွတောင်းဝင်သွားလောက်အောင်ပါရမီအားတွေအရန်ကောင်းနေတဲ့ပုဂ္ဂိုလ်ကြီးဖြစ်နေနေပါပြီဖျားစုကိုပန်လို့ဒါလေအခုလိုနောက်ထပ်လေးတင်ချင်တဲ့ကဘာတသိန်းပါရမီဖြည့်ရခြင်းပဲဖြစ်ပါတယ်ဘာမင်း
ဒီကပြောချင်တာကတော့ဖီးအားလောင်းဒီလူဖြစ်ပါတော့လေပဲအခုလိုမျိုးပေါ့เนาะအမျိုးအပြင်ယုံညံ့နေလို့တတ်မှတ်တဲ့ဒီလိုအမျိုးနဲ့မှလည်းသွားပြီးတော့ဖြစ်တာဒီအများကနှင်ခံရတာဒီလူရမသိနေတာဒီဝိုင်းနေရနေတာဒီလိုဘဝတွေလည်းရောက်သေးတယ်ပြောချင်တာကတော့အဝိဇ္ဇာပစ္စယတင်္ခါရလေရှင် တင်္ခါရလို့ဆိုရင်ပြုလုပ်မှုတွေကိုလုပ်တဲ့နေရာမှာတချို့သောပြုလုပ်မှုတွေသည်လူဘဝကိုရောက်နိုင်တဲ့ကောင်းမှုဖြစ်ပါတော့လေပဲဟောဘယ်လိုကောင်းမှုတွေလုပ်မိလဲဆိုတော့ညံမရှင်နဲ့အားနေတဲ့နောက်ပြီးတော့အကုသို့ရောတဲ့ကုသို့တွေကိုလုပ်မိတာဒါမင်းဆိုလို့ကုသို့လုပ်ရင်းနဲ့အကုသို့ရောတယ်ကုသို့ကလုပ်ပြီမဲ့လေလုတ်တလောက်အကျိုးမရဘူးဖြစ်နေတယ်เนาะလုတာကအရေးအတွက်များတယ်ရတာကအကျိုးပေးရနေတယ် အဲ့ဒါတွေဟာဘာကြောင့်လဲဆိုတာမသိကျင်ဘူးလားရှင်သိကျင်နေမှာပူလားကိုလုံးရင်လုံထားသလောက်အရေးအတွက်များရင်များသလောက်ရကျင်နေမှာပူလားဒါဆိုရင်အမိဓမ္မာတင်တဲ့တကောတက်ရမယ်ရှင်အမိဓမ္မာတင်တန်းခါသာလီအခုလိုမျိုးကုသိုလ်တွေကိုလုပ်တဲ့နေရာမှာညံရှင်တတ်အောင်နောက်ပြီးတော့ကုမမိပြုတဲ့ကုသိုလ်တွေပေါ်မှာဝမ်းမြောက်ဝမ်းသာကြည်ကြည်နက်နက်နဲ့ပီတိဖြစ်တတ်အောင်နောက်ကုသိုလ်တွေကိုလည်းစိတ်နေစိတ်
ဆက်ကြဝရီမေအဆုံးဖြစ်ဖူးတာပေါ့ဟုတ်ကဲ့အဲ့တော့ပြောပြခြင်းတာဒီအဲ့ဒီလိုမျိုးဟလာအပေါ်ရောက်လိုက်အောင်ဆင်းလိုက်ဘဝတွေအမျိုးမျိုးကြုံလိုက်ဖြစ်ရခြင်းဒီဘသူလက်ချက်လဲဆိုရင်သင်္ခါရကြောင့်ဟုတ်ပြီနော်ပြုလုံးမှုသင်္ခါရကြောင့်အကုသိုလ်တွေပြုလုံးတော့ဘေဘုံကုသိုလ်တွေကောင်းမှုတွေပြုလုံးတော့သူကတိဘုံအဲ့တော့အဲ့ဒီအကုသိုလ်ကုသိုလ် နပီတော့သူကတိဘုံဒုက္ခနိဗ္ဗာန်မှာမတူချာနာကွဲပြားတာဒီမိမိမှာဖြစ်တဲ့အကုသိုလ်စိတ်တွေမတူကွဲပြားချာနာတဲ့သင်္ခါရကြောင့်ဖြစ်ပါတယ်လို့ရပြီနော်အဲ့ဒီသင်္ခါရကြောင့်ကိုဒီနေ့ဆက်လက်ဆွေးနွေးမှာဖြစ်ပါတယ်ရှင်ဒါကြောင့်ဇေမဂနေပြီးတော့ဓမ္မမိတ်စေတို့ကိုအခုဇေမတို့ရဲ့မှတ်စုစာအုပ်ဆာမျက်နှာနှစ်ပေါ့နော်စခရင်ရှက်ပေးပါတော့မယ်အားလုံးကြည့်ပေးပါရှင် အမေစင်ညာအကယ်၍တတိယဆင့်မှတ်စုစာအုပ်ကိုဂန်ထားတဲ့ဓမ္မမိတ်ဆွေတွေဆိုရင်သမျက်နာ38ကိုကြည့်ရမယ်နော်တတိယဆင့်မှတ်စုစာအုပ်ကိုဂန်ထားတဲ့ဆိုရင်သမျက်နာ38ကိုကြည့်ပါရှင်သမျက်နာ38ဟုတ်ကဲ့ဆီယမနဲ့တူတူတစ်ခေါက်ပူဇော်ကြပါစို့ရှင်ဝိစာဝိစာပစ္စယာတင်္ခါရတင်္ခါရပစ္စယာဝိညာဏဝိညာဏပစ္စယာနာမရူပံ နာမရူပပစ္စယာတလယရဏတလယရဏပစ္စယာဖတ်တော်ဖတ်တပစ္စယာဝေဒနာဝေဒနာပစ္စယာတဏတဏပစ္စယာဥပါဒါနံဥပါဒါနပစ္စယာဘဝဘဝပစ္စယာဇာတိဇာတိပစ္စယာဇရာမရဏဒုက္ခပရိဒေဝဒုက္ခဒေါမနတဥပါယတဟုတ်ကဲ့အဲ့တော့ ဒါဟာပရိစ္ဆေသမုပ္ပါယေအင်္ဂါရက်တွေပဲဖြစ်ပြီးမနေ့ကဆီယမနံပါတ်1အဝိဇ္ဇာနဲ့ပတ်သက်ပြီးတော့မှအချင်းရှင်းခဲ့ပြီးပါတယ်အဲ့တော့အဝိဇ္ဇာကဘာဒီကိုဖုံးလွှမ်းလဲဆိုတာလေးကိုနည်းနည်းလေးပြန်ကြည့်မယ်အောက်သားလေးမှပြန်ကြည့်မယ်ဟုတ်ပြီနော်အဝိဇ္ဇာဖုံးလွှမ်းတဲ့တရား ဒုက္ခတမှုတရားနိရောဓမေကာဆိုတဲ့တစ္ဆာ၄ပါးပုပ္ပန္တအပ္ပန္တပုပ္ပန္တပ္ပန္တဆိုတဲ့၃ပါးပရိစ္ဆေသမုပ္ပါဒ်ဆိုတဲ့တစ်ပါးအဲ့ဒီရှစ်ဌာနတို့မှာတိထိုက်တာကိုမသိထိုက်တာကိုသာသိနေတာကိုဘာလို့ခေါ်ပါလဲအဝိဇ္ဇာရပြီနော်ဓမ္မမိတ်ဆွေများဟုတ်ကဲ့အဲ့ဒါလေးကိုဆီယမ်မမနေ့ကတော်တော်များများလေးသေချာလေးရှင်းပြသားဖြစ်ပါတယ်အကယ်၍ ဆီယမ်မရဲ့သင်ခန်းစာလေးကိုမှတ်မိလိုက်ဘူးဆိုရင်မနေ့ကသင်ထားတဲ့လိုက်လေးကိုပြန်ပြီးတော့မှကြည့်ရှုလို့ရပါတယ်เนาะဒီနေ့တော့အကျဉ်းမြင့်ပဲပြောလိုက်တော့မယ်အဝိဇ္ဇာဖုံးလွှမ်းတဲ့ဒီရှစ်ဌာနနဲ့ပတ်သက်ပြီးတော့ဆာမျက်နှာ39ကိုသွားမယ်အဝိဇ္ဇာဖုံးကွယ်ရာရှစ်ဌာန ဟုတ်ပြီအဲ့ဒီရှစ်ဌာနအဲ့ဒီရှစ်ဌာနကတော့ဒီဘက်မှာ၄ခုပါတယ်ဘာတွေလဲဆိုရင်ဒုက္ခတစ္စာတမှုရိယတစ္စာနိရောဓတစ္စာမေခတစ္စာဟုတ်ပြီနော်ဆင်းရဲခြင်းအမှန်ကိုမသိအောင်ဖုံးလွှမ်းနိုင်ရင်ဆင်းရဲဖြစ်ကြောင်းလောဘတဏှာတွေကိုမသိမမြင်အောင်ဖုံးလွှမ်းနိုင်ရင်နောက်ပြီးတော့ဆင်းရဲတွေချုပ်ခြင်းအမှန် နိဗ္ဗာန်ပေါ့နော်နိရောဓတစ္စာကိုမမြင်အောင်ဖုံးလွှမ်းနိုင်ရင်ဆင်းရဲချုပ်ကြောင်းတရားတွေဖြစ်တဲ့မဂ်ခင်ရှိပါမဂ္ဂတစ္စာကိုမမြင်အောင်ဖုံးလွှမ်းနိုင်ရဲဆိုပြီးတော့၄မျိုးရှိပါတယ်ဒါဆိုရင်၄ပါးပြီးသွားပြီမနေ့ကလည်းသင်ထားပြီးသွားပြီဆိုတော့နောက်တစ်မျက်နှာသွားမယ်ဟုတ်ကဲ့ဒါကတော့နောက်ထပ်ဖုံးလွှမ်းတဲ့၄ပါးပဲဖြစ်ပါတယ်ဥပ္ပန္တာအပ္ပန္တာဥပ္ပန္တာပ္
ရှင်းဘဝလည်းမတည်တယ်လို့နောက်ဘဝလည်းမတည်ဘူးဘာဆိုဘာမှမတည်ဘူးဒီဘဝမှာတော့မဓမ္မမင်းရှင်များရဲ့ဆရာမတို့တွေတစ်လနှစ်လလောက်ပေါ့နော်အခုတော်တွင်ကနေနောက်ထပ်တစ်လနှစ်လလောက်ကြာသွားပြီဆိုလွန်ခဲ့တဲ့တစ်လနှစ်လတုန်းကဟောဘာပြောခဲ့တယ်ဘာလုပ်ခဲ့တယ်ဘလိုမျိုးဆိုတာတိတ်တာမမှတ်မိကျင်တော့ဘူးလေတစ်နှစ်နှစ်နှစ်ဆိုရင်ပုံဝေးသွားပြီဟောငငယ်ကဆိုရင်လေမှတ်မိကျင်တဲ့အားပဲမှတ်မိတယ်မမှတ်မိကျင်တဲ့ဟာမမှတ်မိအကုန်လုံးနော်နေ့စဉ်ရက်ဆက်လတိုင်းလတိုင်းနှစ်တိုင်းဘာတွေလုပ်တယ်ဘလို့ဆိုတာဘလို့မှမမှတ်မိတော့ဘူးနောက်ဘဝဆိုတော့ပြောမနေနဲ့တော့ပေါ့နော်ပြီးခဲ့တဲ့ဘဝဆိုတော့လေပြောမနေနဲ့တော့ပေါ့ဟုတ်ပါပြီကဲအဲ့ဒါဆိုရင်အတိတ်ဘဝတွေရဲ့အနာဂတ်ဘဝတွေရဲ့အတိတ်ရောအနာဂတ်ရောရဲ့အဲ့ဒါတွေကိုမသိအောင်ဖုံးလွှမ်းပေးထားတာဘသူလက်ချက်လဲအဝိဇ္ဇာနောက်နံပါတ်၈ပရိစ္ဆေသမုပ္ပါဒ်ပရိစ္ဆေသမုပ္ပါဒ်ဆိုတာဆရာမပြောပြပါဘီတန်တရားလေချောင်းတရားလို့ပြောထားပါတယ်ရှင်အဲ့တော့တန်တရားလေပတ်ဖြစ်နေတာတွေဒီလူနဲ့ပြမတ္တဝါတွေဖြစ်နေတာတွေဒီဖန်ဆင်းရှင်တကူရှင်ကြောင့်မဟုတ်ဘူးရှင်ဘသူကြောင့်လဲဆိုတော့ဟဲ့လားဆရာမတို့ရဲ့အခုသင်နေတဲ့အဝိဇ္ဇာကနေစလို့ဒီအင်္ဂါ12ပါးကြောင့်လေပတ်ဖြစ်ပေါ်နေတာဒါတွေကိုမသိမမြင်အောင်ဖုံးလွှမ်းထားတယ်ဆိုတော့ပရိစ္ဆေသမုပ္ပါဒ်ကိုအဝိဇ္ဇာနဲ့ဖုံးလွှမ်းထားတယ်လို့ပြောတာ။ဒါဖြစ်ရင်အဝိဇ္ဇာဖုံးလွှမ်းထားတဲ့ရှစ်ဌာနကိုတည်သွားပြီနော်။ဟောဖုံးလင်းဖုံးလွှမ်းပြီးရောဘာတွေထက်လွတ်တော့မှလဲ။နောက်စာမျက်နှာသွားမင်းတင်္ခါရ။ဟုတ်ပြီနော်။တင်္ခါရတွေလုတ်ပါပြီ။ဒီကနေစပြီးဒီနေ့ပို့ချပြီးမှဖြစ်ပါတယ်။အလုံးတူတူဖတ်ကြည့်မယ်ရှင်။တင်္ခါရယခုဘဝ၌ကိုမှုနှုံးမှုစိတ်မှုများနှင့်နောက်ဘဝအတွင်းအကျိုးဝိဘက်ဖြစ်စေသောယုံ nant တရားတို့ကိုပြုစီမံတတ်သောလောကီကုသိုလ်စိတ်18ပါးနှင့်အကုသိုလ်စိတ်12ပါးဟုတ်ကဲ့မမင်းစင်တို့အခုလေ့လာနေရတဲ့ပြိဿသမုပ္ပတ်ဆိုတာကမမင်းစင်များမှတ်ထားပေးပါရှင်အဲ့ဒါဘယ်ထဲမှာပါလဲဆိုလို့ရှိရင်အဘိဓမ္မာတတိယဆင့်ထဲမှာပါတဲ့သင်္ကန်းစာဖြစ်ပါတယ်မမင်းစင်များရဲ့အဘိဓမ္မာတတိယဆင့်ဆိုတော့တော်တော်လေးအဆင့်မြင့်နေပြီနော်ဆရာမပြောချင်တာကဓမ္မမိတ်စိတ်တင်နန်းသားတင်နန်းသူများအဘိဓမ္မာ၃ဆင့်မတင်ခင်ပထမဦးစားအဘိဓမ္မာရက်တို့မိတ်ဆက်ဆိုတာလေးကိုတင်တင်နေအဲ့ဒါလေးကိုတင်ပြီးတော့မှဓမ္မမိတ်စိတ်တို့နောက်ထပ်တင်မဲ့အဘိဓမ္မာပထမဆင့်ဒုတိယဆင့်တတိယဆင့်ဒီလိုမျိုးတင်တင်နေအခုဆရာမတင်ပြီးနေတဲ့ပြိဿသမုပ္ပတ်ဒီအဘိဓမ္မာတတိယဆင့်နဲ့မှာပါတဲ့သင်္ကန်းစာဆိုတော့အဘိဓမ္မာလေးမှာတော့အဆင့်မြင့်နေရှင်အစင်းမြင့်တဲ့အခါကျတော့ဒီမှာသူကတည့်ရုပ်ခွဲလေးတွေတည့်ရကူလေးတွေတော့ပါတယ်အခုဓမ္မမိတ်ဆင်တင်နန်းသားတင်နန်းသူများအနေနဲ့အဘိဓမ္မာတွေမတည့်ရသေးဘူးဆိုရင်ဒါဒီကိုအကုန်နားမလည်နိုင်ဘူးဒါပေမဲ့ကိစ္စမရှိဘူးဆရာမပြောတာလေးကိုပဲလိုက်မှတ်ပြီးတော့မှပရိစ္ဆေသမုပ္ပါဒ်ရဲ့အင်္ဂါလေးတွေလုံပုံလုံကြီးလေးတွေကိုနားလည်ပြီးဆိုရင်ဒါပရိစ္ဆေသမုပ္ပါဒ်ကိုနားလည်တာပဲတည့်ရကူတွေတည့်ရုပ်ခွဲတွေကိုနားလည်ဖို့ဆိုတာတော့အဘိဓမ္မာတွေတက်မှနားလေတာမို့ဒါကိုလန့်လန့်လန့်မမီသေးရင်အများကြီးလိုက်ပြီးမစင်စားနဲ့အုံနောက်စားသွားမှာစို့လို့ဆရာမပြောတဲ့လောက်ပဲမှတ်ပြီးဒါဖြင့်အခုဆရာမက highlight တားစီပါမယ်ဓမ္မမိတ်ဆွေတို့လိုက်ပြီးတားပြီးပါပြန်ပြီး screen share ပေးမယ်နော်ကြည့်ပါရှင်အခုဓမ္မမိတ်ဆွေတို့ highlight တားမှာတော့သင်္ခါရတွေမှာအခုတားပြထားပြီးသားဖြစ်တယ်ကိုမှုနှုံးမှုစိတ်မှုများဟုတ်ပြီနော်အဲ့တော့နောက်ဘာလို့တားမလဲဆိုလို့ရှိရင်ပြုစီမံတတ်သောပြုစီမံတတ်သောအဲ့ဒါလေးတားမယ်နောက်လောကီကုသိုလ်စိတ်18ပါးနဲ့အကုသိုလ်စိတ်18ပါးအဲ့တော့ဆရာမတို့တွေဟာအဝိဇ္ဇာကြောင့်ကာယကံမှုဝစီကံမှုမနောကံမှုတွေကိုလုပ်တော့မယ်ရှင်းဒီဘက်ကတင်ရကိုတွေမဖတ်တော့ဘူးဓမ္မမိတ်ဆွေတို့မဖတ်တော့ဘူးဟုတ်ပြီနော်အဲ့တော့လုပ်တော့မယ်လုပ်တဲ့အခါကျတော့ဘာတွေလုပ်မလဲလောကီကုသိုလ်စိတ်ဆိုတာကတော့ဒီလောကီတန်ត្រာလေကြောင့်ကုသိုလ်ကောင်းမှုတွေကိုလည်းလုပ်မယ်နောက်တစ်ခုဘာလုပ်မလဲဆိုရင်မတိမှုကြောင့်အကုသိုလ်တွေကိုလည်းလုပ်မှမိမယ်အဲ့ဒါတွေကိုပြောတာဒါဖြင့်ကုသိုလ်လည်းလုပ်မယ်အကုသိုလ်လည်းလုပ်မယ်ဟုတ်ပြီနော်သင်္ခါရကနှစ်မျိုးလုံးလုပ်မယ်အဲ့တော့အဲ့ဒီလိုမျိုးလုပ်တဲ့နေရာမှာဆရာမပြောပါမယ်ဓမ္မမင်းရှင်များရှင်သူကရေးထားတယ်နော်လောကီကုသိုလ်စိတ်လို့ရေးထားတယ်လောကီကုသိုလ်စိတ်ဆိုတာဒီ32ပုံတန်ត្រာတွေမှာပဲလေပတ်နေမဲ့ကုသိုလ်စိတ်ကိုပြောတာလောကီကုသိုလ်ဆိုတာ
Nào đó cha gì ác cú đồ dây sửa ra rồi tê cha bảo ở bên lấy bằng một về giáo sĩ này nào cũng kêu ra thà lý của mặt thà bì nó ấy là đi ở quê xa trong chiều đấy tình khá ra cái gì nhá để cho đó bao cổ đi đi ba lúc của lông này là sử dụng quý bắt tân là tiêu của chú xa xa này áo thông này Ria mẹ tìm hồ đi ra đó vì số bà dụ thà sử dụng tu à đó cũng là cú đồ bài xin chết đó vì tân ra gái này lùm nhau chào tông xét thập bồng ngàn này lùm nhau chào cú đồ bài xin chết đó vì nó ấy đi lùm nhau cú đồ bài xin à đó away xa bí xìa tình khá ra đến mà bà vũ lùm mẹ bí bà à cú away xa bí xìa tình khá ra đến mà bà đế cú đồ đi tân ra gái này mà lùm đế cú đồ hay là lưu bông, nè bông, chả má bông nó giàu mì. Thà bì mì, ế đi bông nì mà về lê nì mì, áo cụ lê xin chân xin mì, áp bò tè chân tè mì. Đi lô kì tàn ra đế mà về lê nì bì, áp bò tè lại, áo xin lại nè lô nì mì, cụ tù nhiều. Thà cụ kêu ra, hô bì nó, tàn ra lùm nhau cháu, mẹ nhàn phù nhàn ya cháu, cụ tù mà hô tì yên. Đà hả, tình khá ra đế mà về bà đế lục mặt bì bà, xin. Thì ya ta bì. Thật sự yên, xe mà rồi đi cụ tù đi, á cụ tù đi lúc đó nên bắt đầu bí đó, xe bí chì mẹ nó. Ok, bèm bèm bí bà mẹ xin. Tình khá ra gà, lúc đi ở lúc tông miêu xì bà đi, thưa mẹ xin nhá. Ê đi ở lúc tông miêu gô, chì chà bà dù. Đi, á bông nhà bí tình khá ra. Nế, bông nhà bí tình khá ra. Tô, á nên ra bí tình khá ra. Hô bí nó, ở lúc tông cụ lâu lại bí. Lâu tông cú gô, xe mà cú phát giả bà vi, đúng không? Mình sẽ rủ lại phát giả bà. Đi, áo bông nhà bì tình khá ra. Nì, bông nhà bì tình khá ra. Tô, à nên ra bì tình khá ra. Hô bì nó. Chị mẹ nó, tiếp cô chị mẹ. Đi, áo bông nhà bì tình khá ra. Ai lại đá ra lì về chị lại mẹ. Khăn đà à xin ngô, kì lê ta à nhị chê mẹ nì, nhìn nguan dì duyệt. Biểu sinh mạng đạt đó, hay lại đá mê, biểu sinh mạng đạt đó, à cụ đồ dây sẵn nạp bà. Ê đạo kêu ra. Thả phía yế, à bông nhà bì tình khá ra đi, bà đi lâu đá lê, à cụ đồ lâu đi lâu đá. Mà cáo nà đi lâu đá bọc. Yà bì nó, mà cáo nà đi lâu đá. Học bì nét cổ phạm mê, bông nhà bì tình khá ra. Khăn đà xin ngô, kì lê ta nhị chê mạng. Tên xin xin chè gì vậy? Hãy lại đá ra đi về dưới phạm bè. Đà mà cú đồ biểu sinh mạng đạt đó, hãy lại đá mê. Biểu sinh mạng đạt đó, gà mà cú đồ dây xếp ba, chú ba cú đồ dây ngà ba. Học bí, đúng không mấy xin nhá? Xe mà rồi đi, bông nhà bí tình khá ra sổ ra rồi cao nghệ lâu đi vã đấy. Xe mà rồi đi cao nghệ lâu đi gồm lâu yên, xe mà rồi yếu năng khả nà mà, kì lì tạ nhẹ chế đi, tên xin xin chè nì đấy. Tại xin xin chè bì cao nè lâu đi lâu đà đi đi, nè miêu xì nè. Cà mà cụ đồ yế, hiu bà cụ đồ yế. Học bì nó, mà mì xì rù mà tì mà xù lù, dì bì bà là xì. Bà bà yế em lê xù yế, phụ cà mà cụ đồ dì yế, ào mà dì bì bà. Lù nè lù dì bì bà là. Cà mà cụ đồ dì yế, ào mà tì tì lì dì bì bà, lù nè. Nà bì rò, Yêu ba cụ đồ sẽ yê ao mà tê tê lê yê bê ba. Yêu ba kìa mà. Yêu ba kìa mà. Tê tê lê yê nó. Yêu ba kìa mà. Đáp chí yên ca mà cụ đồ sẽ đi lưu bồng nè bồng yào mì. Yêu ba cụ đồ sẽ đi yêu ba kìa mà bồng yào mì. Yà bì nó. Ồ, à bố bèn chì mẹ nằm bà tê. Nằm bà tê mà. À bồng nhà bì tình khá ra mà hộp phù là xì. Ê đi mà tu ba bao lâu đã lấy số rồi, ác cú đồ dây sanh là bao lâu đã, mà cáo này ác cú đồ đi lâu đã. Ta chào được mấy người rồi à, ác cú đồ dây sanh là bao nhiêu mà tí tí lì gì bị bả xí, ấp bê lì bông lù gì bị bả, ngày ấy tôi đi xem cái đá, à tôi đã kêu bông ngồi nhau mày lù kêu ra, ấp bê lì bông, học bị nó, ấp bê lì bông. Yeah, bí ba vi đa số tiền nhiên này yeah, bí ba vi tô tô hồ phà mê an ninh gia bí tình khá ra mà lâu mê xe lâu nhanh tết đi chì tô ồ nào nào gà biểu sinh mạng đạt tô sửa ra liều thật đá mê biểu sinh mạng đạt tô á yu ba cụ đồ sế lì ba học bí nó an ninh gia bí tình khá ra
ကပြေအာယူပကုတ္တဇေယလေးပါးရဲ့အောက်မှာတတိလေးရေးပေးပါရှင်အာယူပပြမအာယူပပြမအခုဆရာမတင်လိုက်တယ်ဒီမှာဓမ္မမင်းဆရာရှင်နံပါတ်၁ဒီငရဲတရိစံပြိတာအတုရကေဘုံကိုရောက်အောင်လှုပ်တဲ့အလှုပ်နံပါတ်၂ဒီလူဘုံနတ်ဘုံနဲ့ယူပပြမဘုံကိုရောက်အောင်လှုပ်တဲ့အလှုပ်နံပါတ်၃ อายุบาปะมะบงโกยอกอ๋อลุเตอะลุเนมัตโตอายุบาปะมะบงโกยอกอ๋อลุเตอะลุเข้าปี่เนาะอายุบาปะมะบงโกยอกอ๋อลุเตอะลุยะปี่เนาะแกดิฐิยะตาบิเอ้อล่ะบะดูดิจ้องลุตาเลติงคาระจ้องลุตาติงคาระก็นี่ลุตาบะดูก็ลุตาเลติงคาระก็นี่ลุตาดิฐิยะบิရှင်บะมิสัญญาโอเคเจม่าคู่ตินไล่ตาบามาเลยရှင်ติงคาระ တင်္ခါရာဒီဘယ်သူကြောင့်ဖြစ်တာပါလဲအဝိဇ္ဇာအဝိဇ္ဇာဖြစ်เสียတင်္ခါရာဟုတ်ပြီနော်တင်္ခါရာဒီအဝိဇ္ဇာကြောင့်ဖြစ်တာဒီခိယပြီအဲ့တော့ဒီတင်္ခါရာဆိုတဲ့အလုပ်ဒီမှာလုတ္တပနမျိုးရှိလဲ၃မျိုး၃မျိုးကိုပြောပြပါအာနုဆာအုပ်ကြီးဆိုနော်အပုညာပိတင်္ခါရာပုညာပိတင်္ခါရာအာနင်္စာပိတင်္ခါရာ၃မျိုးလုတ်ပါတယ်အဲ့ဒီ၃မျိုးမှာ နံပါတ်1အဘုံညာပိသင်္ခါရဆိုတာကအကုသိုလ်စိတ်22ပါးနဲ့မကောင်းတာတွေလုပ်တာဘယ်ကိုရောက်မှာလဲအပေ၄ပုံရောက်မယ်ဟုတ်ပြီနော်ဟောနံပါတ်1နံပါတ်1ကတော့ဘာတွေလုပ်တာလဲဆိုလို့ရှိရင်ပုညာပိသင်္ခါရနဲ့မဟာကုသိုလ်စိတ်တွေယူပကုသိုလ်စိတ်လို့ခေါ်တဲ့ကောင်းတဲ့အလုပ်တွေလုပ်တာသူတို့ကတော့ဘယ်ကိုရောက်မှာလဲဆိုရင်လူပုံနဲ့ပုံနဲ့ယူပပြမပုံကိုရောက်မှာ ဟုတ်ပြီနံပါတ်3အာနင်္စာပိသင်္ခါရသူကလေလုတ်ပါတယ်ကောင်းမှုကုသိုလ်သူလုတ်တဲ့ကောင်းမှုကုသိုလ်ဒီဘယ်ကိုရောက်မှာလဲဆိုတော့အာယူပ၄ပုံအာယူပပြမပုံကိုရောက်မှာဒီတိရပြီနော်ဟုတ်ကဲ့ဒါဖြင့်ဆရာမပြောလိုက်တဲ့အခုသင်္ခါရရဲ့အလုပ်တွေဒီအပယ်၄ပုံကိုရောက်တာရဲ့လူပုံနဲ့နတ်ပုံဟဲ့လားလူပုံနဲ့နတ်ပုံကိုရောက်တာရဲ့ ပြီးတော့ဗြဟ္မာဘုံကိုရောက်တာရဲ့အဲ့ဒါကိုဆရာမတင်လိုက်တယ်တင်လိုက်တယ်ဆိုတော့ဘာဖြစ်စင်များစဉ်းစားကြည့်ပါဦးဒါဖြစ်ရင်30တဘုံနဲ့ပဲရောက်နေတာမဟုတ်ဘူးလား30တဘုံနဲ့ပဲရောက်နေတယ်ဆိုရင်30တဘုံသားတွေအားလုံးတန္တရာဒုက္ခဝိတုက္ခဘဝဒုက္ခခန္ဓာဒုက္ခဩနာတိဒုက္ခတွေမလွတ်ဘူးမဟုတ်ဘူးလားဟုတ်တယ်နော်ဒါဖြစ်ရင်အဲ့ဒီဝိတုက္ခတွေမျိုးစုံကနေမလွတ်တဲ့အလုတ်တွ
Ok, bây giờ chị mẹ chị xem nhận là lý sẽ đề mà xem bia bà rồi mẹ screen share bên mẹ nó. Ok, ta so yin sen ma ro set chi ba me shin. Aku parisat samuppa ye in ga naw ta khu ko la ba bi. Ba le so ro tinkhara pisya winyan. Hop bi no, tinkhara pisya winyan. Tinkhara lo kho de pyu lo mu de ko pyu lai da. Naw tha ba ri ya le so ro winyan. Winyan so ra ba le so ro ayun ko ti tat do taya. Winyan winyan. Ayun ko ti tat do taya. Dhamma me sui ro ayun ko ti tat de winyan so de ati sait kle ko na myo khwe tha ba de. ไล่สู่จีเนาะปฏิตันติวิญญาณปฏิตันติวิญญาณปวิตติวิญญาณปวิตติวิญญาณหอบพี่เนาะปฏิตันติวิญญาณเนี่ยปวิตติวิญญาณนะคู่กวยตัวละบ่สิอายุงโกติตัดเตวิญญาณเนี่ยก็ติปฏิตันติวิญญาณเอ้อล่ะนี้โกเสี่ยมาไฮไลท์ด้าสิบาดิธรรมมิสิโรมาต้ายะติยินตาทาบาบวะฮาวเนี่ยบวะติโกเสร็จเสร็จไปเนาะ ปฏิตันติวิเปสสโกบาเด้อแล้วอธิกก็บาเลยสรุปရှင်ปฏิตันติวิญญาณสรว่าบวชติสัพผิดตาอูเปียวล่ะถ้าจังตะบามิสิรุแค่แต่บ่เป็นลีเนี่ยไล่ยีไปบาล่ะนัมเบอร์ 1 นมัสนี้ปวิตติวิญญาณเยเอามาติเตลิยีไปบาจากาลาภิจากาลาภิสาภิตาเยจากาลาภิตาเยโอเคถ้าสมมุติอย่างนี้พี่รู้ป่ะโหสาเรมาတော့လीตัวตะยุคွဲ တည့်ရကိုယ်ပြီးပါတယ်တအားများတယ်မျက်စိရှုပ်သားမှဆိုလို့အရင်ဆုံးရှင်းပေးခြင်းတယ်ဒီလိုသင်္ခါရလို့ခေါ်တဲ့ကောင်းတဲ့လှုပ်တယ်မကောင်းတဲ့လှုပ်တယ်အမျိုးစုံလှုပ်ကြတယ်လှုပ်လဲလှုပ်ကောတချို့ဒီအပယ်လေးပုံရောက်တယ်တချို့ဒီလူပုံနတ်ပုံရောက်တယ်တချို့ဒီဗြဟ္မာပုံရောက်တယ်ဘယ်ပုံရောက်ရောက်ဘဝတည်တစ်ခုမှာစပြီးဖြစ်လိုက်တာကိုပဋိတန်တိဝိညာဉ်ပဋိတန်တိဆိုတာကိုဝင်ဆောင်တာပ
โอ้เพราะว่าฐานะมาเพราะว่าก็เนี่ยซ่าซ่าจีขึ้นไล่เด็กอติเสดีปฏิตันดีเวียนยาบีเนาะเพราะว่าติดซาพิตาทีที่ยาตาบีแกน่าจะคู่เบียวเราไหมปวิติเวียนปวิติเวียนสุราจากาลาพิตาละเด็กอะคู่เสียมารูพิณีเดชินธรรมไม่สุรูพิณีเดชินโกบาลูขอเลยปวิติเวียนธรรมไม่สุมยาเยเสียมาเวพิเศษธรรมไม่สุรูเวพิเศษอะคู่ปวัติซ่าซ่าจีพิเดเฉยมาหอดบ่าวကျော်လွန်ခဲ့ပါပြီတော်တော်ချင်းကျော်လွန်ခဲ့ပါပြီဒါဖြင့်ဆရာမတို့တွေဒီပฏิတန်တေလို့ခေါ်တဲ့ဘဝသစ္စာတဲ့အချိန်လည်းမဟုတ်သေးဘူးနောက်ခါကျရင်သုတိလို့ခေါ်တဲ့ဘဝအဆုံးသတ်မဲ့အချိန်လည်းမရောက်သေးဘူးဈာကာလအခုကိုစီကိုစီဈာကာလမှာဖြစ်နေကြတဲ့စိတ်အဲ့ဒါကိုဘာလို့ခေါ်လဲပဝိတ္တိဝိညာဉ်ရပြီနော်အဲ့လားစိတ်နှမျိုးခွဲပြထားပါလေဝိညာဉ်ဆိုတဲ့နေရာမှာတတိတန်တီဝိညာဉ်နဲ့ပဝိတ္တိဝိညာဉ်ဟုတ်ကဲ့အဲ့ဒါဘယ်သူကြောင့်ဖြစ်တာလဲသင်္ခါရကြောင့်သင်္ခါရပစ္စယဝိညာဏံပြုလုပ်မှုအမျိုးမျိုးတွေကြောင့်ဘဝအမျိုးမျိုးမှာစိတ်အမျိုးမျိုးတွေသွားပြီးဖြစ်ရတယ်တဲ့ဒီထိရသွားပါပြီဒါဆိုရင်စပြန်ကြည့်မယ်နော်စကရင်ပြန်ရှင်းပေးမယ်โอเคအထင်းမှာပါတဲ့အရေးအတွက်ကလေးတွေသိအောင်ဖတ်လိုက်မယ်ပฏิတန်တေဝိညာဉ်ဘဝဟောင်းနဲ့ဘဝတိတ်ကိုဆက်ဆက်ပြီးတော့ပฏิတန်တေဝိပ္ပစေ19ပါ19ပါလို့ပြောထားတော့ဒီ32ပုံမှာလာပြီးဖြစ်နိုင်တဲ့စိတ်တွေအားလုံးဒီ19ပါတဲ့ဟေးဆရာမရေ32ပုံမှာဒီလောက်များတဲ့တတ္တဝါတွေမရင်မတွက်နိုင်အောင်နေ့စဉ်နဲ့ဖြစ်နေတာ19ပါတယ်လားဩဓမ္မမင်းစင်များရေတူရပေါင်းလိုက်တာပေါ့ဟုတ်တယ်เนาะဒီလိုနားလည်ထားရမယ်တူရပေါင်းလိုက်တာအခုဆရာမခဏခဏပြောတယ်ဒီဆရာမတို့တွေရဲ့မြတ်စွာဘုရားရှင်ရဲ့ဂုဏ်တော်ဒီအနန္တဂုဏ်တော်အနန္တကိုဆရာမတို့အနှစ်ချုပ်ပူဇော်လိုက်တာ5ပါး5ပါးပုံမှာထပ်မံပြီးတော့မှလောကီလောကုတ္တရာခွဲလိုက်တာ3ပါးပဲရှိတော့တယ်ဟုတ်တယ်မဟုတ်ဘူးလားဂုဏ်တော်အနန္တတော်မှာ3ပါးဆရာမတို့အနှစ်ချုပ်လို့ရသေးတာပဲဒါကြောင့်မို့လို့ဒီ32ပုံသားဒီအနန္တသောတတ္တဝါတွေရဲ့ဘဝသစ္စာတော်ကိုလေတူရပေါင်းလိုက်တာအနှစ်ချုပ်လိုက်တာ19ပါဒါလောက်သိရင်ရပြီလောလောဆယ်အဓိကသိရမှာတော့ဘဝသစ်မှာဖြစ်တာလို့သိထားပြီးရှင့်နှစ်ဖတ်ပြီးပဝိတိဝိညာဉ်ကုသိုလ်အကုသိုလ်တရားများအားလျော်စွာဖြစ်ပေါ်လာတတ်သောပฏิတန်တေနောက်ပိုင်းမှသည်သုတိကာလတိုင်အောင်အကျိုးပေးတတ်သောလောကီပဝိတိဝိပ္ပစေ32ပါဆရာမ highlight တားပြထားပါတယ်ပฏิတန်တေနောက်ပိုင်းမှာသုတိကာလတိုင်ဈာကာလမှာအကျိုးပေးတတ်သောလောကီပဝိတိဝိပ္ပစေ32ပါးပဝိတိဆိုတာဈာကာလကိုပြောတာဈာကာလမှာဖြစ်ပေါ်တဲ့စိတ်အကျိုးပေးတဲ့စိတ်တွေပေါ့နော်ရပြီရှင်ဒါဆိုရင်ဓမ္မမိတ်ဆွေတို့ဒီဒီနားလည်သွားပါပြီနားလည်သွားပြီဆိုရင်ဝိညာဏပစ္စယနာမရူပံဝိညာဏပစ္စယနာမရူပံဆိုတော့နောက်တစ်မျက်နှာသွားမယ်။ဒါအိုပါဠိဆိုရင်စာမျက်နှာချောက်ဝိညာဏပစ္စယနာမရူပံဟုတ်ကဲ့ကြည့်ကြည့်ကြမယ်ဆရာမတို့ဒီဝိညာဉ်ကြောင့်နာယုတ်တည်ဖြစ်တယ်အဲ့ဒီနာယုတ်တည်မှာအဲ့လားသူကအတိတ်ပဲလေးတွေပြထားပါတယ်ဆင်မလေး highlight တားပြထားပါပြီမတားသေးတဲ့သူတွေတားလို့ရတယ်ရှင်နံယုတ်ဒီအာယုံတို့ညှို့နေသောသဘောနံနေပြောင်းလဲဖောက်ပြန်တတ်သောသဘောယုတ်เนาะအဲ့ဒါကိုပြောတာဝိညာဉ်ကြောင့်ဘာတွေထပ်ဖြစ်လဲနံနေယုတ်တွေထပ်ဖြစ်တယ်အဲ့ဒီနံယုတ်မှာဆိုလို့ရှိရင်အာယုံကိုညှို့နေသောသဘောနံနံနဲ့တကွာပြောင်းလဲဖောက်ပြန်တတ်သောဘာပါလဲယုတ်โอเคနန်းနေရုပ်တည်ထပ်ဖြစ်ပြီရှင်ဒီဘက်ကတင်ရပေါ်တွေမဖတ်တော့ဘူးเนาะဟာလာဖတ်ချင်လဲမိမိစာအုပ်ထဲမှာမိမိအေးစစ်စစ်ဖတ်လို့ရတယ်အခုဒီမှာတော့မဖတ်တော့ဘူးနန်းရုပ်ဖြစ်တာဒီအောက်မှာထပ်ပြီးတော့ခွဲလိုက်တယ်1 2 3 4ရှိတယ်ကြည့်မယ်1 2 3 4 1ပฏิတန်ဒီနန်း2ပฏิတန်ဒီရုပ်အဲ့ဒါတတွင်းအဲ့တော့ဒီမမစီတို့နံပါတ်2ရဲ့အောက်မှာမြင်းလေးပိတ်လိုက်ပါလားဒီဘက်မှာလည်းမြင်းရှိတယ်သူနဲ့တက်တက်ပေးလိုက်ပေါ့เนาะမြင်းလေးပေးလိုက်
Tin nè nè đi đa đuê, nào ta sẽ làm mê tô, bò vui tì nè, lê bò vui tì yô. Ê đi bò vui tì nè nè bò vui tì yô gà đa đuê. Hô bì nó, ai là tu rô à tà tà đuê bò. Đà phía yên, sàm phát chì mê, đi bà tì tàn đi nè, bà tì tàn đi vui bè xây xa cô bà nè xin đô xì đa tế, tông giả ngà bà. Nào, nì bà tì tàn đi yô, bà tì tàn đi xây nì à tu đuê yê phía bò là đô, Kudu akudu gamya jang piya di pati tandi gamasa yo de. Ya vi no. Habi adika tiya maga bale so yi. Pati tandi nanga ro. Saso a siyama shika tingere winyan saku babo. Winyan saku bane shi mi pite si de pe. Donsa nga ba shi. Si de pe. Now, pati tandi yo sura ga ro. Hala siyama ru. Say ne adu de kare dwe vi pite yo gu biora. Habi me. Kéo nè tiêu hiệu đi mà tu cha vũ lì, bóng nì mà tu cha vũ lì, sinh yên chán đà lì mà tu cha vũ lì, ở rồi bà đi quê lù lì, cú tù á cú tù gần nì quê lù. Đi á cú tù gần nì chăm phía yà lì, mà tu cha nà quê yà lì, bà đi tàn đi gần mà xa yêu. Yà bì, thị thị yà bì. Đã sâu yì, mà mì xin nhá. Xem mà biểu là lì u, nà thẳng bì bảo nó, thị lù bà xin, mà mì xin nhá. Tiamaru to mami suyori. Hala, Pawati ma, sapi la bi, so yên nane yo pide, nane yo pide, lu pio jare mobula. Matabu waro, nan jita te bep chitale maho bau, yo jita te lep chitamo bau, nan ye yo yet do the watwe, mi chitala. Tiamaru luri da miki ya wane matuabi, winsa la bi so rane, edima nango yo go a do the watwe, miki ya ta ene. No, ta inema, capalani senshi de ta inema, kalala yeji di de lucore. Edi kalala yeji di de. Edi kama nango yoga de kari drebido, chitava. Nanga nama pita yoga yim pita di lum hobuna. Ok, sasa jim pite nango, pati dandi na. Sasa jim pite yoga, pati dandi, gamaza yo. Titi yabi no, no pati dandi nane, pati dandi, gamaza yo. Diti yabi, yabi so yin, dwami senyashi. Nan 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 pion ni rabi, say chi tate be maho babu. Say chi bi so yin, say tate nye ran dwe pare lu, mabba. Say chi bi so rane, say tate nye ran dwe pare. Rajam bawati kli sapi lai de say ma, tu ne shimbo shimbe say tate di le de kare dwe vi para vu. Pati tante vi be say sako ba ne shindo say tate dong sa nga ba lu piora. Lolo zero, siamma yi bè sè tè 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 bè tè lì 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 tà gà rò nà un bì tù mà rì tè nò mà siamma rù rì lì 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 hò bì lì bì tù mà rì tè nò mà tù tù lì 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 bè sè mà bè sè tè tè bà lò xì nè sù rà gù lì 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 kù lò lò zè mà tà bì sè pì yè sè tè tè bà rì sè nè sè tè tè nà kù bà nà gù mà nè kè tì tì bì bà bì nà tù gà bà tì tàn dì yò bà tì tàn dì gà mà zà yò sù rà bà wà tè sà rì yò Siamaru de mami serori, take a kudo candy gown no. Lupawa, lukana, lu yo lap your daily. Eh, whom I don't talk of Donnie, the queen lady, young lady. No, not the child of the resani. No, we mean by my sins in ye ye young candy yare. Ludi ye, a la kainsa mugo, candy yare, the resani, yaji shidi. Napido ludi, candy pido ma, di the resani boma. Sana yeka ni net the bota biro ma, wing you biro papile, now so, turu tiari, turu yeta usari, tilum yuri le shi emopula. Ero, tilu the risen the risen boa. Tilu say ye bimba doka yawa de boa, we yaw de suraga, a teka akudoka. Akudoka and jow, turu tilu bon tilu boa, tilu canna tilu say ye go, jong ya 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 da di, sasa jim chite hao, but eat and di, gamasa yo. No? Akutu canjao, Siamaru akutu canjao, Siamaru tekutu gamine duriaro, Napi chow tattoo, Kemabo nesero mabo. Yavila, okay, titi yavavi, now the cook yavami. Nemeton ne liu gamino, Nemeton, but witty ne. Obino, but witty ne, sapajibami. Logi, but witty, we best say don't send the banish in those see the day, don't send lava. But witty yo. Loki bawiti, we best say don't need a two day people are the bawiti, say the sayo. Okay, ero, bawiti nane, bawiti yosura, chaka lama chitin nane, yo. Yeti yitano, number don't need litama yita bivala. Chaka la nan yo, yipiva.
Chakala Nayo. ဝိတိနံနဲ့ပဝိတိယုတ်ရချားထဲမှာရေးထားပြပါဈာကာလနံယုတ်နောက်ခါကျရင်ဆရာမတို့တွေနံပါတ်1နဲ့နံပါတ်2ချအဲ့ဒီမှာလေးရေးလိုက်ပါဦးပတိတန်တေနံနဲ့ပတိတန်တေယုတ်ရချားဈာလေးထဲမှာရေးထားပြပါတိတိပဲရေးနော်ဘဝတိစနံယုတ်လို့ရေးပြပါဘဝတိစနံယုတ် Okay, das so je. အဲ့တော့ဘာမေးစင်များရေဒီထဲမှာတော့ခဏန်းနေရေးတဲ့ညရွေးအောင်လားမချောက်သားနဲ့နော်ဆရာမပြောတာလေးပဲနားထောင်အခုဆရာမတို့ဒီဘဝတင်မှာနန်းနေရုပ်တည်ရထားပြီးပြီစစချင်းရတာဒီပဋိပန္တိနန်းနဲ့ပဋိပန္တိရုပ်မိခင်ဝမ်းနေမှာစစချင်းဖြစ်လိုက်ပြီပဋိပန္တိနန်းနဲ့ပဋိပန္တိရုပ်ကိုကိုကိုစဉ်းစားကြည့်လိုက်ပြီအခုကြတော့ မိခင်ဝမ်းနေမှာစစချင်းဖြစ်တဲ့နန်းရုပ်တွေမဟုတ်တော့ဘူးအပြင်တော့မှထွက်လာပြီလူတွေလည်းတော်တော်အရွယ်တွေရလာပြီเนาะတိတ်တိတ်လေးလည်းမဟုတ်တော့ဘူးသူ့အရွယ်နဲ့သူပေါ့เนาะအရွယ်တွေကိုလုံးကိုယ်တည်းတွေဖြစ်လာပြီဒါဈာကာလကျမတို့တွေတည်ဆုံးတဲ့အချိန်เนี่ยဘယ်သူမှမရောက်သေးဘူးဒါဖြစ်ရင်ဘဝတစ္ဆာတဲ့အချိန်เนี่ยတည်ဆုံးတဲ့အချိန်ဈာကာလမှာရရှိထားတဲ့အခုဖြစ်ပေါ်နေတဲ့စိတ
Nyesi, na, nakao, sha, go, se. Geta babi. Yonan ni yae, erari tayare. Manabo, ramis in yae. Yonan ni ya bimaro, semaru di yare tabido, piparori. Tuva dabi me dari pitao, yu yu mapiono, sare mapalu piotale soye. Siamaru ya tare, heri, nyesi, nari, nakao, ni, shari, go, di, se di. Dari gani da se. Pari pissi so ye. She liaza the wissieri will pissi de. Hey, Bunulu pitali, she liaza the wissi ye. No? Ubama bottoma missinae, diloba. A coo, Saku dara so em yalonia, di dine la me and paitala. Pepe tamle. Ate chain me paita. Navi, nene cha cha epio viso de chain me paita. Oh, no ta viso ran and yalon, pui like dawe. Pui like viso ran a cochema. She did, the she then met Jizia. You buy your new yoga lie be the jida mien a great or rabbi. Oh, go yes, a crudra me. A same new Jizia, but no, a same new mune dice I me. Dice I let dice I yo, Edima party tapile, mien TV. Oh, the me be tave. Oh, tap you see that that's how they are that don't sound that way. I may talo a me. Oh, dillo me a colo me in the drain, it may be, no. Tagaba, I don't mean the thing in the lawn in my bibu. Me, me, and look, my darling, my hobby. At all, me and Bido, she and Ogan is say a bit of lavi. Any me like the eye, you never the bido. Chechen say, get my jay, loba. Majay, don't that. Jamajai, moha. Till I'm a pibula. Kid day. To a do na. Dota dwara. Molinia, a damn you muted lie be natanga. Don't do purely natang jinny. ตุ๊ดๆๆๆนี่สุภาพโยนน่ะแล้วไม่ติดหูงาจ้องเปล่าล่ะบดุจ้องเปล่าล่ะเฮ้งาเลยเปล่านี่งาเลยจ้าจินนี่มาจ้าจิซิจินโลตุ๊ดๆเปล่านี่ปู่จ้าจินนี่ปู่มีติจินนี่เอตะหลอกที่นาไล่นาถอดน่ะเนาะอตันမျိုးสงอ่ะเออมิมี่เนี่ยตอดาดวาระเนี่ยตัตตายงลูกขอได้อตันนี่ไต่ใส่นี่ไต่ใส่เลยสอจ่ายล้อบ่ไม่จ่ายดอดาจ่ายไม่จ่ายโมหะนี่ผิดล่ะไม่ผิดหูล่ะไอ้นี่โนเนี่ยเว้ยกูมาชื่อเนี่ยดวาระ 6 ป้าปวินจินมาชื่อได้อายุ 6 ป้าไต่ใส่นั้นไต่ใส่นั้นอันนี้มาปอนเนาะกูมา 6 Ari pitale, loba dota moha, the chunk na long thing gownoli, goodobo, na long thing magownoli, a goodobo, elori pian pian neve, eri goodo a goodori neve, siamaru di ma, she liazo ado wisi eri, thou shall pipa li yore. Taja, jona ya tae, bala yerna chaupa, yami. Bala yerna chaupa ya bi, she liazo ado wisi yevo, pimme. Taja, Tala yerna chow body, she liazo ado wisi yego, pisita do de ya. Yavino, tali u biora pipari, dwamisimia. Okay, edido siamaga, dwamisirugo, dinali ya pisurodi, pejao yali u biomnesu ye, she liazo ado wisi ye, pi im pi ine pate biro, jao yadi de ku, siamma pio bimino. ပြောပြောပြမိအကြောင်းအရာလေးတွေရတော့အများကြီးရှိတာပေါ့နော်အရင်တစ်ခေါက်ကတော့ဘာပြောပြပေးထားလေးဆိုလို့ရှိရင်ဆီယမ်မာကလေးဟိုမေပတ္တာနဲ့တတုကဆိုတဲ့ဟိုတခိုးနခိုးခိုးတက်တဲ့သူတယောက်အကြောင်းရေမေပတ္တာဆိုတဲ့အချောမချောလမင်းကလေးအကြောင်းရေသူတို့အကြောင်းပါသွားတာနောက်ပြီးတော့သူတို့ထပ်မှန်ပြီးတော့မှအခုဝစ်စင်းရည်ဖြစ်တာနဲ့ပတ်သက်ပြီးဆီယမ်မာပြောခဲ့ပြီးပါတယ်ဒီတစ်ခါတော့မတူတာလေးပြောခဲ့
Hari Adulumi, a luji of Benira. Tene Pisiga Boda Shimia di Niota the Mapagani, Talavari. Niota the Mapa Winsara Kone Yeshe. Niota the Mapa Winsani Zin Rodema, Son Pompe, Don Sanjin Loa, Matu Babu. Tame a te, Kone Yesure Dime, Kone Yep Jilo. Niota the Mapaka Tabi, so ye, Son Pompe Bolovari. A gave ye some upon Babu, so ye. Every name of a busy gabuda shimia, pretty name and sanya machipari. A shimia di niota the mabacatala be de kama. Oh, but do whom ya chinyo y gomle, lujido paranadi the teo, dream ya mari. That out, the number ya sashi di logo, sound you bido, paranadi the te ye in shima, son ya pari, son luca mari. Paranadi the te di, a shimia gom ya like a chimabe yereme. One tapi di pieta bido, a shingon shimia go luaro me so bido. Edima bono, mini at low jury woo, titi tata tata nana, song wo luo dago, song pa winema, song kewe bosni, piapiago, ginsin zibari. Edi chimabe, brown name mita wita wadi nepi man need a mana gidi. Kachime, don't look dari, chow chadari. Chisan chisan? Niota the mabaka talare, busy gaboda. Paranatin the tesima, lucani bala. Di son voda, pompida, viso, you know, di pisiga vodaro, a jaji at the she rome. Tu golema at the machese jimu. Tu gole at the gani, halasia on my lochini. Taipi, paranatin the tiare di lomio, a shimia goda. So long like yabi, look like yabi, so you know. Tu ya gudori da aji da rome. Tu ka piasu bantara. Ero paya pipo parami tampani le miaji pietarome. Ero tu mole, dilo parami di mati anga dama pime sobido. Chachime nagiani, se la vido. Edi pisiga boda shimiane, paranati the tea, a lumanda jarema. Michi doing it jingi pansen like day. A township sell on the day. Migay di ye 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 be meated the hong hong down me up. At the lumio pansen like day. Bilebio. Sasoga, some pan wine do, some long wood larry. Now the tea at the bed loaded doa, beachy drink wool and meal, a young woman lamp can be some pan wine nip chabby, dear or rabbit. Parana think the tea are not the abbey, not the afflotted. They are mamma doa yero, loody let conu trapy woman. Trapy go near Kajaro, Tabadu jump, patch at the lay, so we parana did the tea, being old trajido, Adima. Kaka yen need a manaku, do your rabbit. Do let your timbadule. Ramanabe Tapi Miji doing what then load the la. Hoping, I load it. Papi lo load the lay. Busy gabo dash it. A shimmy a less so me yave dine bring the benson out. Then lay Dana barmi goodo, maya out, then so down a pit on my load day, look pure. Managa beroma maling, Ramisina, no? I don't know pure. I don't paranit the tiani. Oh, dear, a swan would all ludi, great dabi, near dabi, along the jump lamido, pi da jabi. Tabi me ma swan wood over the woman in the room. Male ma swan would pia yara ball, pure in it. Piro, Rima, the bello de duo, titi chacha so, pinsin zede. Chacha nana. Pin beer of some pan wine mo, you lavari. You la beer of michi doing a tibacani. Open machine in it, a shimiago, shabani, a shimpia. Dinaga need the poama maquava nipia. The beetle ha shimpiati go may yaw yaw on la beetle ma disungo, lao no makibari. A shimpia pongi yabame, don't sound yabame. A shimpia a tishizi yabame. Eddie lumio, shout it. Shall beetle ma, the sasu like it. Geno di. Dita di yamasari, a lutana kudo gamu go wadana bagevadi. Geno lopa and gwen yadi a chain masari. Geno di muri, menda jingabu. Sal beetle a yo a let me a mui. Hala. Lucambogo, bound logo, say the nam mit up yata miroma, titi tata ludanke body. In goodo di tapi nudania yaja, a tau a pen, chipazi da, huda, di tapi nudania, so, piasu goda, ayum pui goodumia, puke body. Iman candosaga. Now e nabiro bono, e goodo gamu, a susuro yetago, shinso a nubo, geno yabono, mita say the na, alo noja. Michi Rendi, Geno Abbe, Mapipazi, the Ree. Shimia di Sonya Bazi, the Ree. Oh, Palo Dale, the Sasura. Udo with the Sasura. The Sasu Biro, Ramisu, and Michi Rim Piatora, really. Tamanu da Pia, you know, Uncle Pio Jabiro, Yayan need a Migere Mapia Pietabi Bob.
ဒါပေမဲ့ဘာရဏတိတထေးခြေထောက်လဲလှမ်းလိုက်ကောမိကြီးတွင်နေရကြပွင့်ကြီးတပွင့်အလိုလိုပေါက်လာပြီးတော့မှာအဲ့ဒီခြေလှမ်းကြီးရဲ့အောက်မှာခံပေးတယ်လေရှင်ခံပေးတာဖြစ်တဲ့အတွက်ကြောင့်လုံးဝအောက်ကိုမပြုတ်ကြပဲနဲ့အဲ့ဒီမှာပေါ့နော်အဲ့ဒါဒီမိကြီးတွင်နေရဟိုဘက်ကိုရောက်သွားတယ်ရောက်သွားပြီးတော့ပူကျင်းလောင်ကျင်းလည်းမရှိပဲနဲ့အရှင်မြတ်ကိုဆုံးလောင်းလှူလိုက်နိုင်တယ်အရှင်မ
ဟုတ်ကဲ့တူတူဖတ်ချင်းကြပါမယ်အဝိဇ္ဇာဘာအောင်ပြတ်သွားအောင်ပြတ်အောင်ဖြတ်နိုင်မှာပဲဖြစ်ပါတယ်ဒါကြောင့်ကိုရထားတဲ့ဒီတရားတွေနဲ့ကောင်းတဲ့ဘက်မှာအတုံးချတတ်ဖို့လိုတယ်တို့ပါတော့လေအများအားဖြင့်တော့မကောင်းတဲ့ဘက်မှာပဲအတုံးချတာများတာမဟုတ်လို့ဒါတွေကိုအကြောင်းပြုပြီးတော့ဝိစင်းရဲတွေကိုဖြစ်စေတယ်လို့ပြောခြင်းဖြစ်ပါတယ်ဒီမှာမေးစင်ရဟုတ်ကဲ့ရှင်ဘာမေးစင်များဒ
โอเคมาติดาบ่าโอเคโอเคถ้าเจ้าหมดแล้วอวิชชาเจ้าที่ติงขาระฤดูลงเนี่ยมาไอ้ที่ติงขาระเนี่ยมากาวนาฤดูลงดาล่ะกาวนาฤดูลงดาล่ะใช่ทุกคนกาวนาฤดูไม่กาวนาฤดูโอเคมารวมลงเนาะไม่กาวนาฤดูโอเคเอ๊ะมาติงขาระเจ้าปุญญาภิติงขาระฤดูปุญญาภิติงขาระฤดูเนาะอันนี้สัพพะอันนี้สัพพะติงขาระฤดูสัตว์ฤดูลงไปโอเคไอ้นี่ลงได้ติงขาระฤดูเนี่ยกาวนาฤดู ตันตระลุ่มหยอกจ้องนี่หุล่ะบ่หุล่ะบ่หุดิต้องเสร็จตะบูมาเด้ดิมามาเลนี่มาเด้อีโอเคตันตระเลเถจ้องนี่เว้ลงนี่ล่ะตันตระเลจ้องเม้ลงนี่ล่ะผิดเด้ด้วยดิติงคาระดิบ่ตู้จ้องเด้อวิสาจ้องโอเคเนาะเกลุตาอวิสาจ้องตาบ่หุผู้สรุษิยตู้ลงเด้ติงคาระดิดิตันตระลุ่มหยอกจ้องนี่ลงมาปอนเนาะโอเควะอวิสาจ้องเลวเลนี่มาเด้อเนาะเข้าไปเด้เข้าไปเด้หมูอ่ะโอเคเจซุติมาเด้ชิง มันนี่อ่ะมัตติดาอูมันนี่อ่ะพี่ซุยนี่เนี่ยเดี๋ยวมาป่าบาล่ะสิไม่ได้ผ่นไปบ่เนาะมาป่าบ่ใช่โอเคทีนี้อสานนี่มีตาสิมีบ่ได้สิอ๋อมีเลยสุยอ่าเสี่ยม้าอูเสร็จพี่แล้วเปียงไปบ่เนาะติงคาระก็มีปาฤสิลุบไปติงคาระปิสยาวิญญาณนะโอเควิญญาณนะฮะ โอเคมามาเลยวิญญาณมาวิญญาณลูกขอเลยไอ้ที่เตียมาเป็นมิ้วสีบาเลยเนี่ยมิ้วสีบาเลยเจ้าปีบาเนาะปฏิตันดีวิญญาณปวุตริวิญญาณโอเคมามาเลยเจสุติมาเลยสิมันนีลามันนีลาไม่ได้ผ่นไปบาเนาะอะเกบาสิอสาบ้านนี่มีบาล่ะ อะก็มีบาเลยใช่อ๋อถ้าส่วนนี้บาลีปฏิตันติวิญญาณเนี่ยปวิติวิญญาณเนี่ยกว่าช้าเจริญมันมีแต่เราเปลี่ยวไปบาล่ะปฏิตันติวิญญาณก็บัวเฮาเนี่ยบัวเตกุสัสสะไปแล้วปฏิตันติที่ซะๆจริงๆแต่เฮาบัวเตลุเข้าบาแล้วปฏิตันติวิญญาณโอเคป่ะปวิติวิญญาณจากาลามาဖြစ်တဲ့ဟာကိုပဝတိညာလို့ခေါ်ပါတယ် โอเคมาเตซงเนี่ยจากาลามาဖြစ်တယ်โอเคမှတ်သေးဆုံးကတည်းကချိန်မှာဖြစ်တဲ့ဇာကာလကိုပဝတိဝိညာဉ်လို့ခေါ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟောဘဝတစ္စာနဲ့ဘေဆုံးကတည်းကချိန်မှာဖြစ်တဲ့ဇာကာလကိုပဝတိဝိညာဉ်လို့ခေါ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟောဘဝတစ္စာတဲ့အချိန်ကနေလွန်သွားပြီနောက်ပြီးတော့တေဆုံးတဲ့အချိန်လည်းမရောက်သေးဘူးပေါ့ အဲ့ဒီဈာကာလာတွေထဲမှာဟုတ်တယ်နော်တေဆုံးခြင်းမရောက်သေးဘူးဘဝတစ္စာခြင်းကလည်းလွန်သွားပြီအဲ့ဈာကာလာမှာဖြစ်နေတဲ့အတိစိတ်ကိုဘာလို့ခေါ်လဲပဝိတိဝိညာဉ်ရပြီနော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်โอเคဟုတ်ကဲ့ပါဒေါတိတီဒေါတိတီမနေ့ကဖြေပါတာရှင်မနေ့ကမပါဘူးဆရာမဒီနေ့အစားကနေတက်ဖြစ်လား အဲ့အမတက်ဖြစ်ဘူးဆရာမခုအရင်ခဏလေးတဝက်နားထောင်ပြီးတော့ခုဒီအစာဆုံးနားထောင်တာပဲရှိသေးတယ်ဟုတ်လားဟောရရတယ်ဒါဆိုရင်ဒီနေ့တော့အစာဆုံးနားထောင်လားနားထောင်နေဆိုရင်ဆရာမကိုလေဝိညာဏပစ္စယပါဖြစ်လဲဆိုတာပြောပြပါရှင်ဝိညာဏပစ္စယနာမရူပနာဆရာမနာယုတ်တွေဖြစ်ပါတယ်ဆရာမโอเคနာယုတ်ကိုဆရာမနှစ်ပိုင်းခွဲတယ်လို့ပြောပါတယ်အဲ့ဒီနှစ်ပိုင်းကိုပြောပြပါရှင် အဲ့ဒီနှစ်ပိုင်းကပရိသန္တေပရိသန္တေဟောပရိသန္တေနံရဲ့ပရိသန္တေရုပ်ရောအဲ့ဒါတစ်ပိုင်းပဝုဒ္ဓရုပ်ရဲ့အဲ့ဒါရဲ့တစ်ပိုင်းဟုတ်ကဲ့မှန်ပါတယ်ဒါဖြစ်ရင်ပရိသန္တေနံနဲ့ပရိသန္တေရုပ်ကဘယ်ချိန်မှဖြစ်တာကိုပြောတာလေပရိသန္တေနံကဟောဆက်စားခြင်းဖြစ်တဲ့နံရုပ်ဘဝဘဝအတ္တစရဟာပေါ့ဆရာမအဲ့ဒါကိုပရိသန္တေနံရုပ်ကိုခေါ်ပါတယ်ဟုတ်ကဲ့ပါ
ဝါစေသတ္တချင်းဖြစ်တဲ့ကမ္မဇယုတ်နော်ကမ္မဇယုတ်ကိုပတိတန်တိကမ္မဇယုတ်ဟုတ်ကဲ့နော်ဟုတ်ကဲ့ပါအဲ့တော့အဲ့ဒီမှာလေဆရာမပြောချင်တာပထမဆုံးဝိညာဉ်မှာလေနံဖြစ်တယ်လို့ပြောလားမပြောဘူးလားပြောတယ်နော်ဟုတ်ပါလေသင်္ခါရပစ္စယဝိညာဉ်လို့ပြောလားမပြောဘူးလားဝိညာဉ်နာလို့ပြောတယ်အဲ့ဒါမှတ်ပေးပါအဲ့ဒီဝိညာဉ်ဒီစိတ်ကိုပြောတာစိတ်ကိုပြောတာ အခုဆရာမတို့နောက်ထပ်တင်တဲ့ဝိညာဏပစ္စယနာမရူပံဆိုတာမှာလည်းနံပါတယ်လေအဲ့ဒီနံကကြတော့စိတ်တစ်သိက်ကိုပြောတာဟုတ်ပြီနော်စိတ်တစ်သိက်ကိုပြောတာပထမကစိတ်ဝိညာဏုံးကစိတ်နောက်တစ်ခါနာမရူပံမှာပါတဲ့နံကကြတော့စိတ်တစ်သိက်ရပြီနော်စိတ်တစ်သိက်အဲ့လိုလေးကွဲတယ်လို့မှတ်ပေးပါဟုတ်ကဲ့နောက်တစ်ခါရပါပြီရှင်မတည်တည်ကျေးဇူးတင်ပါတယ်နော် မနီးရမဖြစ်ရသေးတဲ့တို့ဖြစ်စဉ်လားရှင်ဆရာမောက်လက်ကလေးထောင်ပေးပါမနီးရမဖြစ်ရသေးတဲ့ဓမ္မမင်းစင်များရှင်ဟုတ်ကဲ့မန်နှင်းဖြူခိုင်းမိုက်လေးဖွင့်ပေးပါနော်ဆရာမကိုနံရုပ်သေးကပဝိတိနံနဲ့ပဝိတိယုတ်ဆိုတာဘယ်အချိန်မှာဖြစ်တဲ့နံရုပ်ကိုပြောလဲဆိုတာဖြစ်ပေးပါနော်ဇာကာလမှာအကျိုးပေးနေတဲ့စိတ်စေတသိက်လို့ခေါ်တဲ့နံရဲ့ ရုပ်ကကြတော့ရုပ်ဇာကအဲ့ဒီဇာကာလမှာပဲဟုတ်တယ်နော်ဇာကာလမှာဆရာမတို့ကောင်းကျိုးဆိုးကျိုးတွေမျိုးမျိုးပေးနေလားမပေးနေဘူးလားပေးပါတယ်ပေးတယ်လေဆရာမတို့ရဲ့ဘဝတက်ဆောင်လုံးမှာတစ်ခါတည်းဝမ်းသာစရာတွေပျော်ရွှင်စရာတွေကြည်နူးစရာတွေလည်းကြုံတယ်တစ်ခါတည်းကျရင်စိတ်ညစ်စရာစိတ်ပျက်စရာစိတ်နှံသာစရာတွေလည်းကြုံတယ်ကောင်းကျိုးဆိုးကျိုးတွေမျိုးမျိုးပေးနေတာလေဟုတ်တယ်နော်ဟုတ်ပ
如果那帮人们到的是要管哪里的收益，啊，百姓也卫生也没给我，大家好了，老给古多的老年的面了，八月来了，心里还是到卫生也的嘛，八的，没讲那古啊古多的老呢，表面的呢了，这个心里干心中，心也干心也中起麻烦了，对，哑巴的呢，啊，侬接触的嘛的，今年的老天孙的背来着呢。OK, when I put down this on the bar machine, I don't get down, no? Oh, Samaro, Piasha, go beat up now with our machine. OK, Ba, Dini Maro, Samaro, Shintamani, Drabono, do then lapse your body, Parking G, Utin La, Dotting Yi, the me making Pippi Pio, Alum Munigani Pidoma, Shintamani, the bar, I do it, don't down jet through them, Mari.Jesus de Mari Shin, Kudo Susu Miawi Bamino. Otanguno and Nando, Damaguno and Nando, Tanganguno and Nando, Mata Bidu Guno and Nando, Asriya Guno and Nando, who Nanda go in Jesus Shindo go. When they want to meet, Yote Miano Lesso Moye, Shifu Perova Yi Shimpian.Yeni Yaku, Brisat Mopatting and Sago, now you think Jayado, Kudo Kamuro, Yi, Poba Gadu Gulagao, Yakutania, the Piado Pawado, the Pilo Ato Kedo, Tana Tila Bawana, Kamukudo, a Susudo Gulagao. Samani, the Mammy said, Yi Bawada Bado, Pianchi Gwendo Mikido, Miva Sunu Aboundi, don't set the Bonda, I don't know, are you married? Mia Demia, be with Javazoshi.Along, mia, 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 you do, mija bagolo, da do, da do, da do, mia, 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 you do, mija bagolo, da do, da do, da do, mia, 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 you do, mija bagolo, da do, da do, da do. Okay, the mummy said, Yashi, Samaro, place at Mopat and Dandy, the bending in Tom Yepsi party, Tao Jia, Sunny, the Ninguni Vashi.Then dancing out on Yenny, Chana Yi, no bono, Nana Yi Lisa Nama, she binding and Zadigo, Samadona Namoa Bian Nui Nibari. Now Chana Yi net Sangamani Jojo Lama, Sayamaga Nibido, then Nende Mao, like Temao, Nemu Saloma, Brace at the Mopatting and Zadigo, Ella, a set I set I bono, Tinjapu Chapi Nibari, Menepan de Yajandira Molo, Mamisero Salabido, they out in Ujago, Taito Mari.Along Jesus de Marishi, the pencil divamino, tata.